Hello, Manglaba. WLH Education Channel gana iro pian lai chosu lai pare. Channel tikane Microsoft Word intermediate apang li sanga maro. Channel Microsoft Word tema video channel pelu temle. So ni go shilimya biro ma ipse pare. So channel tikane tingan sama T video the chinphe pa ya nai ma le. So yin channel report manual technical report ရေးတဲ့အချိန်မှာကျွန်တော်တို့ user ကိုကျွန်တော်တို့ပြန်ပြီးတော့ရှင်းလင်းတင်ပြတဲ့အချိန်မှာကျွန်တော်တို့စာတွေနဲ့ရေးရင်ဖတ်ရှုတဲ့လူကမရှင်းမလင်းဖြစ်တတ်တယ်ဆိုတော့အဲ့ဒီနေရာမှာကျွန်တော်တို့စာ step by step ကိုကျွန်တော်တို့ short video ဒါမှမဟုတ် tutorial video တိတိလေးအဖြစ်ကျွန်တော်တို့ထည့်ကြရတယ်ဆိုတော့ဒီလိုနည်းကို Microsoft Word ထဲမှာလည်းကျွန်တော်တို့ထည့်လို့ရတယ် Microsoft Word ထဲမှာကျွန်တော်တို့ video တစ်ခုထည့်ခြင်းအဖြစ်စာဖတ်တဲ့သူကအဲ့ဒါကိုသူကြည့်ပြီးတော့ပုံမရှင်းလင်းနိုင်စေမှာဖြစ်ပါတယ်ဆိုတော့ဒီလိုနည်းကိုကျွန်တော်တို့ technical report တွေမှာ manual တွေမှာရေးလေ့ရေးထားရှိတယ်တစ်ခုခုရှင်းလင်းတဲ့နေရာမှာလည်းအများကြီးရေးလေ့ရေးထားရှိတယ်ဆိုတော့ဒီနည်းကိုကျွန်တော်တို့ရှင်းလင်းပြပြတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဒီဟာဆိုရင်ဒါကျွန်တော်ရဲ့လွန်ခဲ့တဲ့အပိုင်းက Word shade crop အကြောင်းရေးထားတဲ့စာဖြစ်တယ်ဆိုတော့ဒီနေရာမှာကျွန်တော်ကဒီဟာကိုဗီဒီယိုလေးတစ်ခုထည့်ချင်တယ်ဒီထိပ်မှာဗီဒီယိုလေးတစ်ခုထည့်ချင်တယ်ဆိုရင်ကျွန်တော်ရဲ့ cursor ကိုကျွန်တော်ဒီမှာထောက်လိုက်မယ်ပြီးတော့ခါကျတော့ insert ကိုသွားမယ်ကျွန်တော်တို့အထက်မှာဖြစ်တဲ့အတွက် insert ကိုသွားမယ်ပြီးတော့ခါကျတော့ဒီမှာကျွန်တော်တို့ online video ဆိုတဲ့ဟာလေးရှိတယ်ဆိုတော့ဒီ online video ကိုနှိပ်ပြီးတော့ကျွန်တော်တို့ကဒီထဲမှာကျွန်တော်တို့ရဲ့ video link ကိုကျွန်တော်တို့ထည့်ရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ video link က URL link ဖြစ်ရမယ် YouTube video လည်းရတယ်တတိယ website တတိယမှာရှိတဲ့video လည်းရတယ်ဒါပေမဲ့ဒီ video က internet ပေါ်မှာရှိနေတဲ့ video တစ်ခုဖြစ်ရင်ပို့ပြီးတော့အဆင်ပြေမှာဖြစ်တယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ worksheet crop ဆိုတဲ့ဟာကျွန်တော်တို့ video တစ်ခုကိုထည့်ချင်တယ်ဆိုတော့ကျွန်တော်တို့ YouTube ကိုသွားပြီးတော့ link ကိုယူမှာဖြစ်တယ်ဒီမှာဆိုရင်တော့ကျွန်တော်တို့ YouTube ကိုသွားပြီးတော့ worksheet crop video တစ်ခု share တွေ့တယ်ပြီးတော့ဒီဟာက link ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ link ကိုကျွန်တော်တို့ copy လုပ်မယ်ဘယ် video link မဆိုရနိုင်ပါတယ်ကျွန်တော်တို့ဒီ link ကို copy လုပ်ပြီးတော့ကျွန်တော်တို့ဒီ insert online video ထဲကိုဝင်လာမယ်ပြီးတော့ခါကျတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ paste လုပ်လိုက်မယ်ပြီးတော့ဒါကိုကျွန်တော်တို့ insert လုပ်လိုက်မယ်ဒီမှာဆိုရင်တွေ့ရှိရတဲ့အတိုင်းပဲကျွန်တော်တို့ရဲ့ video တစ်ခုရောက်ရှိလာပြီပဲဖြစ်ပါတယ်ဆိုတော့ဒီ video မှာဆိုရင်ပထမဆုံးကျွန်တော်တို့ဒါ video ကြည့်လာပြီဆိုတော့ကျွန်တော်တို့ကြည့်လိုက်တဲ့အချိန်မှာformat ကတိတ်ပြီးတော့မတက်ရဘူးဖြစ်နေတယ်ဆိုတော့ဒီဟာကဒီတစ်ခုလုံးကဒါကိုကျွန်တော်တို့နှိပ်လိုက်ရင် video ပွင့်သွားမှာဖြစ်တယ်ဆိုတော့ format အနေနဲ့ကျွန်တော်တို့ဒီဟာကိုတီးချင်တီးလို့ရတယ်ဆိုတော့ဒီဟာကိုကျွန်တော်တို့တီးလိုက်မယ်ပြီးတော့ခါကျတော့ကျွန်တော်တို့ write text နေရာကိုသွားမယ် write text သွားပြီးတော့ကျွန်တော်တို့ဒါသူကို square ပုံစံမျိုးနဲ့ပေးလိုက်မယ် square ပြီးတော့ခါကျတော့ကျွန်တော်တို့ format အနေနဲ့လည်းကျွန်တော်တို့ထပ်ပြီးတော့ပြင်လို့ရတယ်ဆိုတော့ကျွန်တော်တို့ဒီမှာ picture format ရှိတယ်ပြီးတော့ခါကျတော့သူရဲ့ bearing style ထဲကိုကျွန်တော်တို့ဝင်သွားမယ်ဆိုတော့ဒီဟာလေးကျွန်တော်တို့ပေးလိုက်မယ်ဆိုတော့ဒီဟာကကျွန်တော်တို့ format ပေးပြီးသွားပြီဟုတ်ပြီကျွန်တော်တို့က video ထည့်ပြီးသွားပြီဒီ video ကိုဘယ်လို play လို့ရလဲဆိုတော့ကျွန်တော်တို့ video ကို play ဖို့အတွက်ဆိုရင် video ကို run ဖို့အတွက်ဆိုရင်ဒီဟာကိုပဲကျွန်တော်တို့နှိပ်လိုက်ရုံပဲဆိုတော့ကျွန်တော်တို့ဒီနေရာကိုတခြားဓာတ်တွေကိုကျွန်တော်တို့ကနှိပ်တဲ့ခါကျရင်ဒီဟာနဲ့ပတ်သက်တဲ့ format ကိုကျွန်တော်တို့ပြင်လို့ရမယ် picture format ပဲဖြစ်ဖြစ်ပြီးတော့ခါကျတော့ဒီ layout ပဲဖြစ်ဖြစ် border ပဲဖြစ်ဖြစ်ကျွန်တော်တို့ပြင်လို့ရမှာဖြစ်တယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့အရောင်ထည့်ရင်ထည့်လို့ရတယ်ပြီးတော့ဆိုတော့ကျွန်တော်တို့ video ကို run ချင်တယ်ဆိုရင်ဒီမှာအဖြူရောင်လေးရှိတယ် play လေးရှိတယ်ဒီဟာကိုကျွန်တော်တို့ထားလိုက်မယ်
ဒီမှာဆိုရင်ကျွန်တော်တို့ video အသေးလေးပေါ်လာတယ်ဆိုတော့ဒါက user အနေနဲ့ဒီ video အသေးလေးသူကြည့်လို့ရတယ်အမှန်တင်နေရမှာတော့ကျွန်တော်တို့ full screen ထိကြည့်လို့မရဘူးကျွန်တော်တို့သူကအပြည့်စုံကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ YouTube ကိုနှိပ်ပြီးတော့ YouTube စီမှာဒါလိုက်အဲ့ဒီ website စီမှာကျွန်တော်တို့သွားပြီးတော့ကြည့်လို့ရပါတယ်ဆိုတော့ဒီမှာ Microsoft Word အနေနဲ့ကတော့ကျွန်တော်တို့ဒီလောက်လေးပဲကျွန်တော်တို့ကြည့်လို့ရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ပြန်ထွက်ချင်တယ်ဆိုရင်သူမဟုတ်တဲ့ဒီ video မဟုတ်တဲ့တခြားနေရာမှာကျွန်တော်တို့နှိပ်ပြီးတော့ပြန်ထွက်လိုက်လို့ရပါတယ်ဆိုတော့ဒီနေ့အဖြစ်ကျွန်တော်တို့ Microsoft Word paper တွေမှာကျွန်တော်တို့ video တွေကိုကျွန်တော်တို့ထည့်နိုင်ပါတယ်ဆိုတော့ကျွန်တော်တို့ image နဲ့တော့တိတ်မကွာဘူးဒါပေမဲ့ဒီ video ကသူ့ကိုထောက်လိုက်တဲ့ခါကျရင်ကျွန်တော်တို့ video အဖြစ်Microsoft Word ကနေတော့တန်းပြီးတော့ပြမှာဖြစ်ပါတယ်ကျွန်တော်ရဲ့သင်ခန်းစာကတော့ဒီလောက်ပါပဲဒီခန်းမှာမရှင်းနိုင်ရှင်းရင် comment ထက်မှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့ Microsoft Word မှာပဲကျွန်တော်တို့စာတွေပို့တဲ့ခါကျရင် mail တွေရေးတဲ့ခါကျရင်လွယ်ကူရအောင် Microsoft Word မှာပြုလုပ်တဲ့နည်းရှိတယ်ကျွန်တော်တို့ဒီလိုပုံမှန်ရိုက်နေတာထက် mail တွေကိုကျွန်တော်တို့လွယ်လွယ်နဲ့ automate လုပ်နိုင်တဲ့အနေအထားမျိုးဖြစ်အောင်ကျွန်တော်တို့ရေးလို့ရတာရှိတယ်အဲ့ဒီခန်းကိုကျွန်တော်တို့ရှင်းလင်းပြပြတော့မှာဖြစ်ပါတယ်ကျွန်တော်စီစဉ်လေးကို channel တက်တယ်ဆိုရင် like share subscribe လေးနဲ့အပိသွားကြပါခင်ဗျာကျွန်တော်တို့ဒီခန်းမှာနောက်ဆက်ရင်နောက်အပိုင်း46 mail match အခန်းမှာပြန်လည်ဆောင်တွေ့ကြပါစို့